နာပြိသက်တွေသူရဲကောင်းတယောက်လိုကြိုဆိုမှုကြောင့်မျက်ရည်ဝဲခဲ့ရတဲ့ဂေါ်ဂျီမက်ဆီပြည်သူများလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အာဂျင်တီးနာတိုက်စစ်မှုမက်ဆီဟာကမ္ဘာပလဆွေးကူးနိုင်ခဲ့ပြီးနောက်ပထမဆုံးအကြိမ်မွေးရဲ့မြန်မာပြန်လည်ကစားတဲ့ပွဲစဉ်မှာအင်ရှင်ပြိသက်တွေသူရဲကောင်းတူကဲ့သို့ကြိုဆိုမှုကြောင့်မျက်ရည်ကျခဲ့ရပါတယ်မက်ဆီဟာပြီးခဲ့တဲ့ဒီဇင်ဘာလတုန်းကကာနာနိုင်ငံမှာကျင်းပခဲ့တဲ့2020ကမ္ဘာဖလားမှာအသင်းနဲ့အတူပထမဆုံးကမ္ဘာဖလားချန်ပီယံဆုဖလားကြီးကိုကံမြောက်နိုင်ခဲ့တာဖြစ်ပါတယ်ကမ္ဘာဖလားချန်ပီယံဆုကြီးကိုမွေးရမြေပြန်လည်တည်ဆောင်လာတဲ့နေ့မှာလည်းဘျူနိုအေရီအေရီယာတစ်ခုလုံးမှာပရိသတ်တွေကလူပင်လယ်ကြီးဖြစ်တဲ့အထိမက်ဆီတို့အာဂျင်တီးနာအသင်းသားတွေကိုကြိုဆိုခဲ့ကြတာဖြစ်ပါတယ်အဲ့အချိန်ပြီးကလေးကမက်ဆီယာကလပ်အသင်းဖြစ်တဲ့ PSG ကိုပြန်လည်ရောက်ရှိသွားခဲ့ပြီးမွေးရမြေနဲ့ဝေးကွာနေခဲ့တာဖြစ်ပါတယ်။ဒီနေ့မနက်အစောပိုင်းမှာတော့မက်ဆီယာပနားမနဲ့ကစားမယ်ခြေစမ်းပွဲအတွက်အာဂျင်တီးနာပြည်သက်တွေရှေ့မှောက်ကိုနိုင်ငံလည်ရေးစင်ဂျာစီနဲ့အတူပြန်လည်ရောက်ရှိလာခဲ့ပါတယ်။ဒီပွဲဟာမက်ဆီနဲ့အာဂျင်တီးနာလည်ရေးစင်အသင်းအတွက်ကမ္ဘာဖလားအလွန်မှာပြန်လည်ကစားရတဲ့ပထမဆုံးပွဲလည်းဖြစ်ပါတယ်။အာဂျင်တီးနာပြည်သက်တွေဟာနိုင်ငံကုန်ဆောင်ခဲ့တဲ့ကစားသမားတွေကိုပွဲမစတင်ခင်တကွင်းလုံးထိန်ထိန်ညီးနေအောင်မီရှူမီဘက်အနေနဲ့ပြစ်ခတ်ကြိုဆိုခဲ့ကြပြီးနိုင်ငံတော်တချင်းတီဆိုနေတဲ့အချိန်မှာလည်းမက်ဆီအပါအဝင်ကစားသမားတွေရဲ့နာမည်ကိုအော်ဟစ်ဂုဏ်ပြုခဲ့ကြတာဖြစ်ပါတယ်။အာဂျင်တီးနာပြည်သက်တွေဟာကမ္ဘာ့ဘလာစုခူးပေးနိုင်ခဲ့တဲ့မက်ဆီတို့အဖွဲ့ကိုသူရဲကောင်းတပွဲအားပါရရကြိုဆိုခဲ့ကြတာဖြစ်ပါတယ်။မက်ဆီပါဝင်အာဂျင်တီးနာအသင်းသားတွေဟာပရိသတ်တွေရဲ့အမကန်းကြိုဆိုမှုကြောင့်မျက်ရည်ဝဲခဲ့ရပြီးမျက်နှာမှာ PD အပြုံးနေတဲ့ပရိသတ်တွေရှိရာပွဲကြည့်စဉ်ဘက်ကိုလှန့်ကြည့်ခဲ့ကြပါတယ်။ဆိုရှယ်မီဒီယာကဘောလုံးပရိသတ်တွေကလည်းဒီခိုက်တန့်ကိုကြည့်ပြီးမက်ဆီတို့ဟာဒီလိုကြိုဆိုမှုနဲ့ထိုက်တန်တဲ့သူတွေဖြစ်တယ်လို့ပြောဆိုသွားခဲ့ကြပါတယ်။ပရိသတ်တို့ကကိုပါအမေရိကဖိုင်နယ်အလီစ်မှာကမ္ဘာဖလားကိုစွခုနိုင်ခဲ့တဲ့အာဂျင်တီးနာအသင်းသားတယောက်ချင်းစီတိုင်းအတွက်ဒီလိုကြိုဆိုမှုကထိုက်တန်ပါတယ်လို့ပြောဆိုသွားခဲ့ပါတယ်။နောက်လို့ကလည်းကစားသမားနဲ့ဝန်ထမ်းတွေအားလုံးအတွက်ပြောမပြနိုင်တဲ့ခံစားမှုမျိုးရခဲ့တယ်လို့ပြောဆိုသွားခဲ့ပါတယ်။အခြားပြည်သက်တူကလည်းကမ္ဘာပေါ်မှာကြီးလို့အကောင်းဆုံးမြင်ဝင်းတစ်ခုပါပဲဒီထက်တောင်ပိုပြီးထိုက်တန်ပါသေးတယ်လို့ပြောဆိုသွားခဲ့ပါတယ်။အာဂျင်တီးနာဟာခြေစမ်းပွဲမှာပနားမကိုနှစ်ဂိုးကိုမရှိနဲ့နိုင်ရရှိခဲ့ပြီးမက်ဆီကပွဲချင်း89မိနစ်မှာဒုတိယအနိုင်ကိုသွင်းယူပေးနိုင်ခဲ့ပါတယ်။ဒါကြောင့်မက်ဆီဟာပရိုကစားသမားဘဝအတွင်းကို800ပြည့်မြောက်ခဲ့တယ်လို့နိုင်ငံတကာအတွင်းကို100ပြည့်မြောက်ခဲ့ပြီလည်းဖြစ်ပါတယ်။